တချို့ကဒါလေးမျက်နှာနဲ့အာသာသနာတော်ကြီးကတော့ပြတ်ပါပြီဆိုပြီးတော့တခါတည်းချက်ချင်းကြီးဘုံကနေတိုင်းကနေသာသနာတော်ကြီးပြတ်တော်မယ့်အတိုင်းဒါပြောဆိုရေးသားကြတာတွေကိုဦးဇင်းတို့တတွေဒါတွေ့မြင်ဘူးပါလေဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရအကျမ်းမှချမ်းသာကြ၍ကောင်းကျိုးလိုရာဆန္ဒမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီကနေ့မှာတော့ထူးထူးဆန်းဆန်းအလွန်ထူးဆန်းတဲ့ဆရာတော်တပါးကိုဖူးမြော်ကြရအောင်။ဟုတ်ပါဘူး။ဟိုတော့ပတိလေးလေးနဲ့တတ်သေးရင်လည်းဒါဒီဆရာတော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဥစဉ်တို့မြင်နေတွေ့နေကြအတိုင်းမဟုတ်တဲ့အတွက်ကြောင့်မို့လို့ထူးဆန်းပါတယ်ဒါဒီဘက်ဘယ်ဘက်လက်မှာရွှေလက်စွပ်တွေရွှေလက်ကောက်ဒါရွှေစစ်မစစ်တော့မသိဘူးရောင်းတော့ရွှေရောင်းမယ်နော်အဲ့တော့လေဘင်းမှာကြတော့စပယ်ပန်းကုန်းကြီးနေပေါ့ဒါထူးဆန်းပါတယ်နော်ဟိုဘုံမလေးနမဘယ်ဘက်လက်တွေမဟုတ်ညာဘက်လက်မှာလည်းပဲလက်စွပ်တွေတန်းစီလို့ဒီမှာလက်ကောက်နဲ့ဆက်လေးကခဲလို့ပေါ့ဒါထူးဆန်းတာပေါ့ဒါတချို့တက္ကတက္ကမတွေကဥစဉ်ကိုရှင်ဖျားရှင်ပြဒါကူပြတော့ရှင်ပြအတွက်ဘာအကျိုးရှိလဲတက္ကတက္ကမတွေအတွက်ဘာအကျိုးရှိလဲစသည်အဖြစ်တာမေးခြင်းပါဘာဘာအကျိုးကျေးဇူးရှိလို့လဲဗျာဒါကူပြတော့ခွကြတော့လည်းပြောဦးမှာပေါ့ရှင်ပြကဖွာတာမမန်းတော့ဖွာတာမဟုတ်ပါဘူးဖွာထားတာကိုဦးစင်ကတိန်းတာတိန်းစီးတဲ့သဘောအမှုကိုပြုတာဦးစင်ဒါကူပြခြင်းရဲ့ရည်ရွယ်ချက်ရှိပါတယ်အဲ့ဒီရည်ရွယ်ချက်ကဘာလဲဆိုရင်ဦးဇင်းတို့တက္ကະတက္ကမတွေသာသနာမှာဓာမျိုးအစရှိတဲ့ထူးဆန်းတာတွေကိုတွေ့ခဲ့မြင်ခဲ့ရင်ပေါ့ဓာမျိုးထူးဆန်းဆိုတာကလည်းပဲအခုလိုဗီဒီယိုရိုက်ထားလို့ရိုက်ထားတဲ့သူရှိလို့ဒါထူးဆန်းကိုတွေ့ရမြင်ရတာပါဗီဒီယိုမရိုက်ထားမိတဲ့ထူးဆန်းတွေလည်းပဲဒါသာသနာမှာများစွာရှိပါလိမ့်အဲ့တော့ဓာမျိုးအထူးဆန်းတွေကိုဦးဇင်းတို့တက္ကະတက္ကမတို့သာသနာမှာတွေ့ခဲ့မြင်ခဲ့ရင်ဟာကုတော်တွေကဘာဖြစ်တယ်ညာဖြစ်တယ်စသည်အားဖြင့်ပြောကျင်တာတွေပြောပြီးတော့အပြစ်တွေပြောပြီးတော့အကုသို့မယူမိကြဘူးနဲ့မြတ်စွာဘုရားဟောကြားခဲ့တဲ့အတိုင်းသာသနာတော်ကိုဘယ်သူတွေဖြစ်မလဲဆိုတာလေးကိုဒါတတိယမိကြစေဖို့ပါပဲမြတ်စွာဘုရားကဟောကြားခဲ့တယ်လေသာသနာတော်ကိုဘယ်သူတွေဖြစ်မလဲဆိုတာမြတ်စွာဘုရားရဲ့သာသနာတော်ကိုဖြစ်မဲ့သူတွေကတခြားသူတွေမဟုတ်ဘူးတဲ့တခြားဘာသာကြားတွေမဟုတ်ပါဘူးဘိက္ခုဘိက္ခုနီဥပတကဥပတိကဆိုတဲ့ဒီ၄မျိုးကမြတ်စွာဘုရားရဲ့သာသနာကိုဖြစ်မဲ့သူတွေပါပဲဘိက္ခုဆိုတာကယဟန်တွေဘေကုနီဆိုတာကယဟန်မတွေဘေကုနီသာသနာကတော့ဒါမရှိတော့ဘူးပေါ့ဥပတကာဆိုတာကဦးဇင်းတို့တကာတွေဥပတိကဆိုတာကတကမတွေအဲ့ဒီပုဂ္ဂိုလ်တွေကပဲမြတ်စွာဘုရားရဲ့သာသနာတော်ကိုဖြတ်ပါလိမ့်မယ်အဲ့ဒီတော့ဒါဒီယုတ်တန်ဖိုင်မှာဒီယုတ်တန်ဖိုင်ကိုပေါ့လေအပေါ်ရင်အမြင်နဲ့ပဲဒါဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်များမကြည့်ပါနဲ့ဉာဏ်နဲ့ရှင်ပြီးတော့ဒါကြည့်ရမှာဖြစ်ပါတယ်ဒီလိုအချိန်မှာဆရာတော်တပါးဒီလိုတွေဝတ်စားထားတဲ့ဆိုတာဒါဘာသဘောလဲဆိုတာကိုဒါစဉ်းစားပြီးတော့ကြည့်ရမှာဖြစ်တယ်ဥပမာအားဖြင့်ဟာဒီဆရာတော်ကျမ်းမာရေးမှကောင်းရဲ့လားဗောဒါဒါလေးလည်းထည့်ပြီးတော့စဉ်းစားပေးရမယ်အပြစ်တွေတန်းပြီးတော့မယူမိပါစေနဲ့ဒီလိုကိစ္စတွေဟာဒါဥစဉ်တို့ရဲ့တက္ကະတက္ကမတွေမှာလဲပဲဒါတာဝန်ရှိတယ်ဆိုတာကိုသိအောင်လို့ဒါပြတဲ့သဘောပါပဲတချို့ကဒါလေးမျက်နှာနဲ့အာသာသနာတော်ကြီးကတော့ပြတ်ပါပြီဆိုပြီးတော့တခါတည်းချက်ချင်းကြီးဘုံကနေတိုင်းကနေသာသနာတော်ကြီးပြတ်တော်မယ့်အတိုင်း
Tak biasa hidup aja dah tuju, usin tu dah tuju, dah tuju mimpu bal. Tergadu tadana ma, tadana nyet nuan ya, nyet nuan jang di pola lu sen, mew dai, mew ne dai ma. Tangga naya kamnya usang ne, tadana tan sen ye, apa esura si bal, eri apa dega ni biro, alu lu balik me. Aragu mimi duga lebe mimi duye mimi duye mune duima tadana nyet nuan ya nyet nuan jang duyu duge migei di dai apit pio bido apit duwe pio bido lapai jimi ni jabe ne tadana tan shin yi apwe gu wangwin bido kunyi jayam apit ailu kunyi jame solution tadana ha mapiat diwa wu lube jojin male Tadana shikhan tidan yesu raha. Da chuta liga. Yahando dui nebe sainye. Yahando dui be tawun shi de lu. Chua di lu tenjaya. Da kero tadana shikhan tidan yesu raha. Yahando dui nebe sainam ho bau. Da gada gama dui aad lo ne le saimare. Da jamulu da ati pide ane ne. Da ligu chabya lai dawe pshepare. แกนั้นเลยสับอยู่ตัวสองเนาะจี้ไล่จ่ายเอาเนาะทีนี้ว่าจี้เราไปเปลี่ยนไล่บ่เนาะเปียโหละบ้านนี่เราดีใจไปทาไล่ตาเปียไม่ได้ไม่ได้ล่ะนี่ดูนี่เว้ยดูอ่ะจ้องหน่อยอย่าไปยินว่าตู้ทาได้เลยดูได้เลยทาได้เลยกูจะดูอาพอไม่ส่องหรอกโอ้ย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 โ
ဒါကိုဒါတင်ထားတဲ့တင်ထားတဲ့ဆရာတော်ကတော့ဒါရေးထားတာကတော့ဒီကနေ့တက်ကုန်မြို့နေကအဲ့ဒီရွာတရွာကိုရဟန်းခင်ရှင်ပြုအကြောင်းကြီးစကြာကိစ္စနဲ့ရောက်ရှိခဲ့တယ်အဲ့ဒီမှာထူးဆန်းသောကုတော်တပါးကိုအခုလိုတွေ့ရသည်ဘောဆိုပြီးတော့ဒါမနေ့ကပေါ့ဒါမနေ့ညကဒါဦးဇင်းဒါလေးကိုတွေ့လိုက်တယ်ပေါ့မနေ့ကဆက်လျက်နေ့ညကဒါလေးကိုတွေ့လိုက်တယ် ဒီလိုဖိုင်လေးကတော့ဒီလောက်ပါပဲအဲ့တော့ပြောချင်တာကတော့သာသနာရှိခန့်တည်တဲ့ရေးမှာယဟန်တန်ဃာတွေမှာတာဝန်ရှိကြသလိုဥစဉ်တို့
ဒါကဓကမတွေမှာလည်းပဲတာဝန်ရှိတယ်ဆိုတာကိုသိကြဖို့ပါပဲသာသနာတော်ကိုဖျက်မဲ့သူတွေကယဟန်တွေပဲလို့ဒီလိုမမတ်ယူကြပါနဲ့ဘုရားဟောတာပြီးသားပါဘေကုဘေကုနီဥပါဒကဥပါတိကယဟန်ယဟန်မဒါကဓကမအလုံးကသာသနာတော်ကိုဖျက်ကြလိမ့်မယ်တဲ့အဲ့တော့ဥစဉ်တို့တဲ့တွေ သာသနာဖြစ်တဲ့အထက်မှာပါအောင်သာသနာပြုတဲ့အထက်ပါအောင်သာသနာအရှိကံတည်တံ့နိုင်အောင်ဆရာနဲ့တကယ်ရည်နဲ့ကြဆိုတာလို့ဦးဇင်းတို့ယဟန်တော်များနဲ့တကယ်ဓကမများညီညီညွတ်ညွတ်နဲ့လက်တွဲညီညာရှိကြမယ်ဆိုလို့ရှိရင်သာသနာတော်ကြီးဟာအရှိကံတည်တံ့မှာဖြစ်ပါတယ်ကျန်ခဲ့တဲ့ ကျန်ခဲ့တဲ့အပတ်လောက်ကပေါ့ဦးဇင်းဗီဒီယိုဖိုင်လေးတစ်ဖိုင်တွေ့လိုက်တယ်ထိုင်းသာသနာဆိုလားသူကဘာရေးထားလဲဆိုတော့စိတ်မကောင်းစရာထိုင်းဗုဒ္ဓသာသနာတဲ့အဲ့ဒါဘာသွားတွေ့လဲဆိုတော့လူပုဂ္ဂိုလ်ကဒါကိုယ်ရင်နေလားယဟန်နေလားမသိဘူးဒါတုံးနေရိုက်နေတာကိုဦးဇင်းသွားတွေ့တယ်ဒါလေးကိုနည်းနည်းလေးပြ ถ้าเอาย้ายนี่ล่ะတွေ့တယ်ပေါ့တန်းစီပြီးတော့ย้ายတာဒါဥစဉ်ဆုံးထိမပြတော့จ่อပြီးတော့ပြလိုက်နောက်ဆုံးဖြစ်ပါလူလုံး ဟုတ်ပါဘူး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 ဟုတ်
ऐडा का उसी नो डी जंगल ऐप थे मां डाली ट्वी मिले वो उसी नो न थाउसेस्ट लाउ टोंगा ऐलाउ को टोंगा न टू वाले चागे बार मेमान नेंगा माले वे ता चागे बार डाली उसी वीडियो पाइंडी प्यान ट्वी लु डाली ले प्याला है ना टाइम पीने रो बाटू ले जो बामा रो दिन टू बाव तो आरा कोई इन � Anak ni orang ni awal ni mahu bu. Oh, jodi sasa tu bu. Kau yang kongu macam orang ni dan ni. Tahu sih tu, tadah nama saya mungkin kau siapa, no? Alupu gua, aku jenguk berpi-pi, uzinguk berpi-pi, dah malu tu, malu thay, malu ade, dah jadi pilu dia. Tu cia dah ada, muni dia pomo. Tahu ya tapi tu berpi-pi, tu pi tu berpi-pi, dah dilu malu tu. So semua jeda deh, saya mungkin kau siapa, time buda tadah nama. Yang Maya buda tadah nama kau, patul le. Tapi saya mungkin kau siapa, si dah bape. Ado. ถ้าทุสันเนี่ยบอกว่าดิ้งนี่พี่อะไรวิดีโอวิดีอ่ะน่าทายมาอุจินุทุสันอะไรบุพี่อะไรบุพาเลสุดอุจินุยังมานั่งกันเนี่ยมาดูเด็กทุสันบุรีแต่ไปยี่พี่น่าเด็ก อะไรลูกยี่พี่นิมิวอุจินุมีมานั่งกันมาทับเช่นเนาะพงจีเน่ตะการตะกมาเลยเนาะตะจามาโรตีชาบาร์เลยไปตะการตะกมาก็
malaybe, adilu pihon kamarom hoba. Ada ada nenek jana sih beri lima. เราจะเล่นมาจะเล่นมาจีเล็กควบเพียงไปเนี่ยของจันทร์เราจะเป็นอะไรสิบ่าวอะไรควบเพียงไปเนี่ยของจันทร์นั่งมองสิจีดีดอกลิ้นมองบุญเลี้ยงบุญเลี้ยงดีสุดเลยลิ้นตัวเก๋ที่นี่เราจะเล่าบาปไปเปล่าอารมณ์เราธรรมชาติเก่งตัวเราเสียมีย์ เมื่อบูรายตาตนาโดจิโกสิกะติดะไขมีอ่องเทิงเทิงเศร้าเศร้ากากรวยในโนตาตนาพิวตุโรกองตุเมียลาวมียาเพียอ่องจูซาหนังจ้าบาซี